ဟိုနည်းနည်းလေးလောကကန်ရတာကြက်တာလေးတွေရှိတယ်ကျွန်တော်တို့တခါလေးဆိုရင်ရှုံးတာရှိတယ်တချို့ထုတ်လို့ဆိုအရင်ပဲမနေ့ရအောင်ရှားတာရှိတယ်ဒီကြားထဲမှာဟိုဝယ်တဲ့သူကကန်ဆယ်သွားလို့ရှိရင်တခါအဲ့ဒီအထည်လေးတွေကပုံပြီးတော့ငွေမြုပ်နေတာမျိုးတွေရှိတယ်အများကြီးပါပဲအခက်အခဲတွေကတော့ဟုတ်လွန်ခဲ့တဲ့တစ်နှစ်ခွဲကျော်လောက်ကကျွန်တော်လှုပ်ဖို့ဆိုပြီးတော့ကျွန်တော်လာလေ့လာပြီးတဲ့သူစီမှာဆယ်ရက်လောက်ပေါ့နော်အဲလေးလာခဲ့တယ်ဒါပေမဲ့ကျွန်တော်အကြောင်းအရာမလုပ်ဖြစ်ခဲ့ဘူးတထည်ချင်းစီကစားသူကျွန်တော်အတင်ပေးခဲ့ပါတယ်ဟုတ်ဟိုစားလွှဲချိန်မှာမင်္ဂလာပါအာအလုံးမဲ့မင်္ဂလာပါဘာညာအဲဒီလောက်ပဲကျွန်တော်ပြောတတ်တယ်အဲ့ဒါပုံမပြောတတ်တော့ဘူးမပြောတတ်တဲ့ချိန်မှာကျွန်တော်ငန့်နေရောကျွန်တော်ဟိုကင်မရာသားဟိုဖုန်းသားကျွန်တော်ကြည့်နေတယ်ဒါပေမဲ့ဘာပြောလို့ပြောမှန်းလည်းမသိအကြောင်း line ကြလို့ပါကျွန်တော်ရက်လိုက်တယ်ဆိုလို့ရှိရင်လည်းချက်ချင်းဖုန်းဆက်တယ်အငယ်ချင်းပြန်တက်ချက်ချင်းပြန်လို့မင်းအဲ့ဒါစိတ်တက်ကြစရာမဟုတ်တထည်ပဲရောင်းရလဲတထည်ပဲဆယ်တယ်ရောင်းရလဲဆယ်တယ်ပဲဒါကုတွက်အဝါပဲဒါစီးပွားရေးပဲလှုပ်ဆရာရှိရလှုပ်ကျန်တာဘာမှကောင်းလည်းမထက်နဲ့လှုပ်ဆိုတဲ့ဟိုမျိုးခွန်အားမျိုးကတော့အများကြီးသူပေးခဲ့တာပေါ့နော်ဟုတ်အာကျွန်တော်တို့ကတော့ဆိုင်အာဘယ်လိုပြောမလဲဆိုင်ဖွင့်ရုံမှာတော့မဟုတ်ပါဘူးဆိုင်မဖွင့်ခင်ကတည်းကရောသူဒီလှုပ်ကိုစလှုပ်နေကတည်းကရောမလှုပ်ခင်ကတည်းကရောကျွန်တော်တို့ဒီလိုတော့အများတန်းဝင်ထွက်သွားလာနေကြဆိုတော့ဟိုအခုလိုမျိုးဆိုင်ရင်ဖွင့်တဲ့အချိန်မှာလည်းကျွန်တော်တို့တစ်ဖက်တစ်လမ်းကကူညီလို့ရသလောက်လေးကျွန်တော်ကူညီပြီးတော့ဟိုဝိုင်းဝန်းလှုပ်ကြတာပေါ့နော်အာအာရှိခဲ့တယ်ရှိခဲ့တယ်ဆိုတာဘာဖြစ်လို့ဆိုတော့ကျွန်တော်ဟိုပါသူကဝိရိယအရန်ရှိတယ်ဝိရိယအရန်ထားတဲ့သူပေါ့နော်အဲ့တော့ဝိရိယအရန်ထားတဲ့သူဆိုတော့ကျွန်တော်တို့ထပ်ပို့ပြီးတော့ဝိရိယထားတဲ့သူပေါ့အဲ့တော့ဟိုပြီးတော့သူကအလုပ်တစ်ခုလုပ်ပြီဆိုလဲဥမာကျွန်တော်တို့သူစီလာလေတယ်အဲ့ဒီညာသူ live လုပ်မှုရှိတယ်ဆိုရင်တော့မှသူကစကားတပြောပြောနဲ့သူလုပ်ရရှိတာကိုသူလုပ်နေတာဟိုကျွန်တော်တို့တတ်တတ်ကြီးငုတ်တုတ်ကြီးထိုင်ပြီးအချိန်ပေးတာမျိုးမဟုတ်ဘဲနဲ့ဟိုအဲ့လေအခန့်နဲ့ဒါပေမဲ့သူကသူစကားပြောနေတဲ့သူလုပ်ရရှိတာ live လုပ်မှုတဲ့သူပြင်ဆင်နေရရှိတာတွေပြင်ဆင်နေတာပေါ့သူကအဲ့လိုမျိုးဟိုကြိုးစားတဲ့သူတယောက်အမ်ဘလို့ခက်ခဲလေးရှိတယ်ဆိုတော့ဟိုပါပေါ့ဟိုအခုကျွန်တော်ဒီကျွန်တော်ကိုယ်တိုင်လည်းအခုဒီ vintage အထည်လေးတွေရောင်းနေတဲ့အခါကျတော့လေဘာဖြစ်လာလဲဆိုတော့ဟိုအရင်တော့ကျွန်တော်တငယ်ချင်းလည်းပြောပါတယ်ဥမာဒီတထုပ်ဖောက်လိုက်တယ်ပေါ့နော်ဒီတထုပ်ရဲ့တန်ဖိုးကမှထားလိုက်ပါတော့3သိန်းပေါ့3သိန်းဆိုတဲ့တန်ဖိုးကိုသူတို့ပြန်ရောင်းရင်ဥမာတထည်ကို9000 6000ပဲဆိုပါစို့အဲ့တော့သူတို့ရဲ့အမြတ်သိန်းတလောက်မြတ်တယ်ပေါ့နော်အခုကျတော့အဲ့ဒီအထုပ်ရဲ့တန်ဖိုးက3သိန်းနဲ့ဆိုတဲ့အထုပ်ကအခု6သိန်းဖြစ်သွားတယ်ဒါပေမဲ့ပြန်ရောင်းရတဲ့ခုနပြောတဲ့9000 6000ကလည်း1000ဆိုပြီးရောင်းလို့ရခဲ့တာမဟုတ်ဘူး9000 6000နဲ့အရင်တော့ရောင်းခဲ့တဲ့ထည်ကလည်းအခုချိန်ထိလည်းဒီဈေးပဲရခဲ့တယ်ဆိုတော့ဟိုနည်းနည်းလေးလောကကန်ရတာကြက်တာလေးတွေရှိတယ်ကျွန်တော်ဆိုတခါလေးဆိုရင်ရှုံးတာရှိတယ်တချို့ထုတ်လို့ဆိုအရင်ပဲမနေ့ရအောင်ရှားတာရှိတယ်ဒီကြားထဲမှာဝယ်တဲ့သူကကန်ဆယ်သွားလို့ရှိရင်တခါအဲ့ဒီအထည်လေးတွေကပုံပြီးတော့ငွေမြုပ်နေတာမျိုးတွေရှိတယ်အများကြီးပါပဲအခက်အခဲတွေကတော့ဟုတ်ဘလို့ကွာချက်ရှိတယ်ဆိုတော့အများကြီးကွာတယ်ကျွန်တော်တို့ကဟိုပြောမယ်ဆိုရင်ဟိုဈေးရောင်းနေတဲ့လူတွေမဟုတ်ဘူးဆိုတော့ဈေးမရောင်းတတ်ဘူးပေါ့နော်ပြီးတော့ပို့ဆိုတာကျွန်တော်တို့ကကင်မရာရှေ့မှာဒါကြိုက်တဲ့ဇန်ညွန်ပေးပြီးတရုတ်ဆောင်ခိုင်းကျွန်တော်ကြိုက်သူလို့လောက်ခိုင်းလူဘလောက်ပဲအများကြီးရှိရှိကျွန်တော်ဇန်ညွန်နဲ့ကျွန်တော်တို့ကဟိုအလုပ်လုပ်တတ်ကြတဲ့လူတွေပေါ့နော်ဒါပေမဲ့အခုဟို live လုပ်တဲ့အခါကျတော့ကိုယ့်အကူလည်းတစ်ခါမှလည်းအဲ့လို live မလွှင့်ဘူးအဲ့တော့ဟိုပြောမယ်ဆိုသူတို့ဘက်က reply ပြန်လာတဲ့ comment တွေကိုဖတ်ပြီးတော့ဒါကိုကဒီဘက်ကစကားပြောနေတာပဲရှိတာဆိုတော့ဟိုအဲ့ဒီအပေါ်မှာကျွန်တော်တော်တော်လေးခက်ခဲတယ်ပြီးတော့ကျွန်တော်ကတိတ်စကားလည်းအများကြီးတိတ်မပြောတတ်ဘူးအပြင်မှာတွေ့ရင်ဒါအားဟိုတယောက်တစ်ခွန်းနဲ့ဆိုရင်တော့ဒါပြောရတာအဆင်ပြေတယ်ပေါ့နော်ဒီဟို live ထဲမှာအဲ့လိုပြောရတာတော်တော်အဆင်မပြေဘူးမပြေတော့ကျွန်တော်အစပိုင်းလွှင့်လို့ရှိရင်ကျွန်တော်ဘာပြောလို့ပြောမှမသိဘူးကျွန်တော်ဟိင်းစီကိုယ်တိုင်ဒီမှာပဲသူကူရောင်းပေးခဲ့တယ်အဲ့ export တွေတော့အဲ့တည့်ရက်လည်းကျွန်တော်လာရောင်းတဲ့အချိန်မှာဒီမှာမီးပြတ်နေတဲ့အချိန်နဲ့တိုက်ဆိုင်နေတော့ကဲမထူးသင်ငယ်ချင်းရတာမင်းအိမ်မှာပဲတဲ့ကိုယ့်ကိုစမ်းလို့ကြည့်ကွာတဲ့ဟိုဘဖြစ်လဲနောက်တည့်ရက်ကျရင်ငါတို့မင်းအိမ်လာပြီးတော့လာလွှင့်ပေးမယ်ပါညာဆိုပြီးတော့အဲ့လိုကနေမှဟိုစမ်းလုပ်ကြည့်ရတာပေါ့နော်စမ်းလုပ်တော့ဖြစ်ချင်တော့အဲ့ဒီစမ်းလုပ်လိုက်တဲ့အိမ်မှာပဲစပြီးစမ်းလုပ်လိုက်တဲ့ရက်မှာတော်တော်လေးအဆင်ပြေသွားတယ်အဆင်ပြေသွားတော့အားဆိုရင်တော့ရပြီတကယ်ချင်းမင်းအဲ့ဒါဆက်လုပ်တော့ဆိုပြီးတော့အဲ့လိုမျိုးတွေနဲ့ဖြတ်တန်းခဲ့ရတယ်တော့အများကြီးပဲပေါ့ဟုတ်အများကြီးပဲအများကြီးပဲဆိုတာကျွန်တော်ကဒီ vintage ဒီဟိုဘေဒုတ်ပေါ့နော်ဒီဘေဒုတ်ထည့်တွေကိုကျွန်တော်ကပွင့်လင်းပြောရင်ဘာမှနားမလည်ခဲ့ဘူးအဲ့တော့ကျွန်တော်လွန်ခဲ့တဲ့တစ်နှစ်ခွဲကျော်လောက်ကကျွန်တော်လှုပ်ဖို့ဆိုပြီးတော့ကျွန်တော်လာလေ့လာပြီးတယ်သူစီမှာ10ရက်လောက်ပေါ့နော်အဲ့လေ့လာခဲ့တယ်ဒါပေမဲ့ကျွန်တော်အကြောင်းအရာမလုပ်ဖြစ်ခဲ့ဘူးအဲဆိုတော့အခုပြန်လုံးမယ်ဆိုတဲ့အချိန်မှာလဲသူကဟိုပါတော့နောက်ဆုံးတငငချင်းဘာထုတ်ဖောက်ဘယ်ရာလေးဖောက်ဘယ်တစိမ့်ကိုဖောက်သူကိုယ်တိုင်ဝယ်ပေးနောက်ဆုံးသူကိုယ်တိုင်ဒီအိမ်ရှိလေးမှာပဲသူကိုယ်တိုင်ဖောက်ပေးအထည်လေးခွဲပေးတငငချင်းဒီအထည်လေးရောဒါလေးကဘာ brand အဲဆိုရင်တော့ဘလောက်လဲဆိုရင်တော့တငငချင်းရောင်းတင်တယ်အဲဒီထည်လေးဆိုရင်တော့တငငချင်းဘလောက်လောက်ပဲရောင်းအဲအဲ့လိုမျိုးပေါ့နော်ဟိုငါငါ page မှာဆိုရင်တော့ဒါမျိုးဆိုရင်တော့ဟိုမှာထားလိုက်ပါတော့3000ရမယ်ဒါပေမဲ့တငငချင်းကအခုမှအစားဆိုတော့3000တော့မရောင်းနဲ့2000လောက်ပဲရောင်း2000 3000 2000ခွဲအဲ့လောက်ပဲရောင်းအဲ့ဒါနဲ့တဖြည်းဖြည်းနာမည်ယူပေါ့နော်ဆိုပြီးတော့သူအဲ့လိုမျိုးတထည်ချင်းစီကစားသူကျွန်တော်တင်ပေးခဲ့ပါတယ်ဟုတ်အာရှိတာတော့အများကြီးပဲကျွန်တော်ခုနကပြောလို့ပေါ့ကျွန်တော်ကဟိုစားလွှဲချိန်မှာမင်္ဂလာပါအာအလုံးမဲ့မင်္ဂလာပါဘာညာအဲဒီလောက်ပဲကျွန်တော်ပြောတတ်တယ်အဲ့ထက်ပိုမပြောတတ်တော့ဘူးမပြောတတ်တဲ့ချိန်မှာကျွန်တော်ငန့်နေရောကျွန်တော်ဟိုကင်မရာသားဟိုဖုန်းသားကျွန်တော်ကြည့်နေတယ်ဒါပေမဲ့ဘာပြောလို့ပြောမှန်းလည်းမသိအဲ့မှာတယောက်ယောက်က
နေပြီးတော့မှဟိုတခုခုအကြောင်းလေးတခုခုမေးလိုက်ရင်အဲအဲအကြောင်းမှအခြေခံပြီးတော့ကျွန်တော်နည်းနည်းလေးပြောပြတယ်အမမေးတော့ဘူးဆိုကျွန်တော်ပြောစရာမရှိတော့ပြန်အောင်အဲ့လိုမျိုးပေါ့အဲ့မှလည်းတော်တော်လေးဟိုပြီးတော့ဟိုဘယ်လိုပြောမလဲတခါမှမလုပ်ဘူးတဲ့အရာလည်းဖြစ်နေတော့ကျွန်တော်တို့တော့နည်းနည်းလေးရှိန်တာပေါ့နော်ရှိန်တော့ကျွန်တော်ကြောင်အိုင်းတွေဖြစ်နေတာမျိုးလည်းရှိတယ်အဲ့ဒီအချိန်မှာဟိုအစောပိုင်းဒီသူတို့ဒီဟင်းစည်းစီမှာဒီစီဇက်တီမှာကျွန်တော်တို့ကျွန်တော် page နဲ့လာပြီးတော့လွှင့်တဲ့အချိန်မှာသူစီက customer တချို့နဲ့အဲကျွန်တော်စီမှာလာပြီးတော့ဝယ်တာလည်းရှိတယ်စကားလာပြောပေးတာလည်းရှိတယ်တို့ကဒီစာလွှင့်ကားစားဆိုတော့ဒီလိုမျိုးဖြစ်တတ်တယ်ဆိုရင်တို့အားပေးတယ်တချို့ customer တွေပေါ့နော်အဲလာပြီးတော့ကျွန်တော်အဲ့မှာအားပေးတယ်ဟိုဖြစ်တယ်အာလှုပ်လှုပ်ကူးပြီးဘာမှဖြစ်ဘူးလှုပ်ကူးပိုက်ဘာမှစိတ်မပူနဲ့လှုပ်အဲဘာညာတို့ကအဲ့လိုပြောရောင်းရောင်းဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုဟိုဝိုင်းပြောပြီးပြီးနေမှာတဖြည်းဖြည်းနဲ့နည်းနည်းအသားကျလာတာပေါ့နော်ဟုတ်ဟုတ်ကဲ့အခုလောလောဆယ်တော့ကျွန်တော် MRT 4နဲ့ဇလန်းလွဲလေးတစ်ခုရိုက်နေပါပြီဗျအာပန်းထောင်ကျောက်ဆိုတဲ့ဇလန်းလွဲလေးပါအဲ့ဒါတော့ကျွန်တော်ထင်တော့ဒီနှစ်ကုန်လောက်တော့ပြပြစ်မလားတော့မသိဘူးလေဒါတော့တို့ schedule ရပဲအချိန်ပြမယ်တော့မသိဘူးဘလောဆယ်ကတော့ကျွန်တော်တို့အဲအိုက်ဇလန်တို့ရဲ့တခုတော့ရိုက်ဖြစ်နေပါတယ်ဟုတ်အဲဘလို့ကွာချမ်းမှုရှိတယ်ဆိုတော့အဲအာတာချက်ကတော့ကျွန်တော်တို့ကဒီရုပ်ရှင်ကတော့ကျွန်တော်ရိုက်ခဲ့တာနည်းပါတယ်ဗီဒီယိုပဲရိုက်ခဲ့တာများတော့ဗီဒီယိုတကားကိုကျွန်တော်က6ရက်9ရက်လောက်ဆိုပြီးပြီအဲ့တော့ကိုကအခုဒီ character ကိုစပြီးတရုပ်ဆောင်နေချိန်မှာ6ရက်9လောက်နေဆိုတော့ကားပြီးတဲ့နေ့မှာကိုကစပြီး move စဝင်တာမျိုးတွေရှိတတ်တာပေါ့နော်ဒါပေမဲ့ဇလန်တွေကျတော့ तू ကလားနဲ့ချီပြီးရိုက်ရတယ်တချို့ဇလန်တွေဆိုကျွန်တော်6လလောက်9လလောက်ထိကျွန်တော်ရိုက်ခဲ့ရတယ်ရှိတယ်ဆိုတော့နေ့စဉ်ဒီလူတွေနဲ့ပဲတွေ့နေရတဲ့ဒီ character ဒါတွေပဲလုံနေရတဲ့ခါကျတော့ဟိုတဖြည်းဖြည်းနဲ့ကိုကဟိုဘယ်လိုပြောအသားကျလာတယ်ပေါ့နော်ဒီ character ပေါ်မှာနည်းနည်းစီးမျောလာတဲ့အတွက်ကအချိန်ပိုရတာပေါ့ဆိုတော့ဟိုဇလန်တွေရိုက်ရတာကကျွန်တော်တို့ကပို့ပြီးတော့ပူကြိုက်တယ်ဘယ်လိုခံစားမိလဲဆိုတော့ဟိုကျွန်တော်တို့ကဟိုပြောမယ်ဆိုရင်ဒီတရုတ်ဆောင်လုတ်တဲ့သူဆိုတော့တရုတ်ဆောင်လုတ်ပဲကျွန်တော်ကလုတ်တက်ခဲ့တာဟုတ်ဒါပေမဲ့ဟိုဒီလိုပေါ့နော်အကုန်လုံးကြက်တဲနေတဲ့အချိန်မှာကျတော့ကျွန်တော်ဒီတရုတ်ဆောင်လုတ်ကလည်းလုတ်ခွင့်မရတဲ့အနေအထားမျိုးမှာဆိုတော့ကျွန်တော်ကဝင်ငွေတစ်ခုရဖို့အတွက်ကကျွန်တော်စဉ်းစားရတာ哦ဆိုတော့အများကြီးစဉ်းစားခဲ့တယ်ဂျာရက်မှာလည်းတခြားကိစ္စတွေတခြားအလုပ်တွေလည်းကျွန်တော်လုပ်ဖြစ်ခဲ့တယ်ဒါပေမဲ့ကျွန်တော်ဟိုဖြစ်ခဲ့တာကြီးလည်းအများကြီးပဲပေါ့နော်ဆိုတော့ဟိုအခုဒီဈေးရောင်းတဲ့ဟာလေးဘက်ကိုကျွန်တော်လှည့်လာတယ်ဒါပေမဲ့အဲ့ဒီအချိန်မှာလည်းအကောင်းဆုံးဖြစ်အောင်တော့စ조사နေသေးပေါ့အခုချိန်ထိတော့조사နေသေးပါပဲအဲ့ဒီအတွက်ဟိုဘလို့မတော့တိတ်မှတ်ချက်တော့အများကြီးတော့ပေးစရာမရှိပါဘူးပေါ့ဘလို့မျိုးနေလဲဆိုတော့ဟိုဘလို့ပြောအောင်အဓိကတော့သူလဲပါတာပေါ့နော်အာတခါကျရင်ကျွန်တော် live link လိုက်တယ်ဘလောက်မှမကြအောင်9ဝက်45မိနစ်လောက်ကြာရက်ပလိုက်တယ်ဘာလို့ viewer မရှိတော့လို့ကျွန်တော်အဲ့ဒါသူ့ကိုသူအဲ့ချိန်မှာလည်းသူလည်းလွှင့်နေရဆိုတော့အဲ့ဒါသူ page မှာကျွန်တော်တော့ဝင်ရေးတယ်တကယ်ချင်းအခြေအနေမကောင်းအာမင်းကလည်းဘလောက်မှမကြာသေးဘူးလွှင့်နေတာလောက်ပြန်လွှင့်ပြန်တက်ဘာမှမဖြစ်နဲ့တခါကျလို့ရှိနေသူမလွှင့်ဘူးအဲကျွန်တော် live ကိုသူဝင်ကြည့်တယ်တချို့ဟာလေးဆိုလည်းသူဝင်ထိမ့်မိတာလေးရှိတယ်ပေါ့နော်သူတို့လည်းများနှစ်ယောက်ဆိုတော့အဲ့လိုဝင်ထိမ့်မိတာလေးရှိတယ်အာဟိုအဲ့လိုမျိုးကနေမှကျွန်တော် line ကြလို့ပါတော့ကျွန်တော်ရက်လိုက်တယ်ဆိုလို့ရှိရင်လည်းချက်ချင်းဖုန်းဆက်တယ်တကယ်ချင်းပြန်တက်ချက်ချင်းပြန်လို့မင်းအဲ့ဒါစိတ်တက်ကြစရာမဟုတ်တထဲပဲရောင်းရလဲတထဲပဲဆယ်တယ်ရောင်းရလဲဆယ်တယ်ပဲဒါကုအတွက်ဟိုပါပဲဒါစီးပွားရေးပဲလှုပ်ဆရာရှိရလှုပ်ကျန်တာဘာမှကောင်းလည်းမထက်နဲ့လှုပ်ဆိုရဲဟိုမျိုးခွန်အားမျိုးကတော့အများကြီးသူပေးခဲ့တာပေါ့နော်ဟုတ်ကြီးရှိတဲ့သူတွေအားလုံးပဲကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်တို့အာကျွန်တော်တငယ်ချင်းဒီဟင်းစီရဲ့စီဇက်တီဆိုင်လေးကိုရန်ကုန်ကသူတွေဆိုလို့ရှိရင်တော့ဆိုင်မှာဝယ်ပြီးတော့အားပေးမယ်ဆိုလည်းလာပြီးတော့အားပေးပြပါအောင်လို့ဖိတ်ခေါ်ပါတယ်ဗျပြီးတော့အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်